ားလုံးပဲမင်္ဂလာပါဖျားတခင်ရဲ့ရင်သက်ခြင်းအားလုံးပေါ်သက်ရောက်ပါစေရှလောမ်ဆိုတော့ဒီဘက်ကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲမိခင်များနေဖြစ်ပါတယ်ကျွန်တော်လောကမှာကုန်ပြုတ်ထိုက်သောသူတွေထဲမှာမိခင်တွေလည်းပါပါတယ်မှန်ပါတယ်ကျွန်တော်တို့မိသားစုမှာပဲဖြစ်ကျွန်တော်တို့လူမှုအတိုင်းဝိုင်းမှာပဲဖြစ်အမျိုးသမီးတွေမိခင်တွေမပါမဖြစ်ပါရတဲ့အခန်းကဏ္ဍတွေမြောက်များစွာရှိပါတယ်เนาะကျွန်တော်မိခင်တွေမရှိတဲ့အိမ်ထောင်မိသားစုဆိုရင်ဘလို့မှစုပြေနိုင်မှာမဟုတ်ဘူးပေါ့เนาะပြီးတော့အမျိုးသမီးတွေမရှိတဲ့ society ဆိုတာလည်းအင်မတန်မှချောက်ချောက်ကကဲ့ရဖြစ်ပါတယ်ပေါ့เนาะဆိုတော့ဘုရားသခင်ကလည်းအဲ့ဒါကိုသိလို့အမျိုးသမီးတွေမိခင်တွေကိုဖန်ဆင်းပေးတာဖြစ်ပါတယ်အဲ့ဒါကြောင့်တကယ်ပဲဂုဏ်ပြုထိုက်တဲ့မိခင်တွေအားလုံးကိုဂုဏ်ပြုပါတယ် Happy Mother's Day ပါအားလုံးကိုဂုဏ်ပြုပါတယ်လို့ဟုတ်ကဲ့ဒီကနေ့မှလည်းကျွန်တော်ဆက်လက်ပြီးတော့မိခင်များနဲ့ပတ်သက်ပြီးတော့ဗောနောနှုတ်ပတ်တော်ထဲမှာတွေ့ရတဲ့အမျိုးသမီးတွေရဲ့တချို့အကြောင်းဗောနောအနည်းငယ်လေးဝင်ဟခြင်းပါတယ်ကျွန်တော်ဒီကနေ့ရွေးချယ်ထားတဲ့ကျမ်းပိုက်ကတော့တုတ်တန်အခန်းကြီး31အပိုင်းငယ်30ကနေဖြစ်ပါတယ်တီလာနဲ့ပြည့်စုံသောမိမကိုအဘယ်သူတွေ့သနည်းထိုတုတ်သောမိမသည်ပရမညာထက်အဖိုးတာ၍ထိုက်ပေ၏ဒီနေ့လောကမှာပရမညာတို့စိန်တို့ဆိုတာကအင်မတန်မှအဖိုးကြီးမားလွန်းလှပါတယ်တချို့ဆိုတော့ပြီးတန်ကြောက်တော့တိုင်းပြည်တစ်ပြည်လောက်စာတော့တန်ဖိုးရှိတဲ့ကြောက်ရံပရမညာတွေယတနာတွေတော့မှရှိတယ်ဆိုပြီးတော့ကျွန်တော်ကြားဖူးပါတယ်เนาะဆိုတော့တီလာနဲ့ပြည့်စုံသောအမျိုးသမီးဟာဆိုရင်တော့အဲ့ဒီပီတန်ကြောက်တွေထက်ပိုပြီးတော့တန်ဖိုးကြီးမားပါတယ်ဆိုပြီးတော့เนาะဒီနှုတ်ပတ်တော်ကခိုင်နိုင်ထားတဲ့အရာလေးကိုကျွန်တော်တွေ့ရတယ်နှုတ်ပတ်တော်ထဲမှာအင်မတန်မှမုံမြက်လှတဲ့မိန်းကလေးတွေရဲ့အကြောင်းမိခင်တွေရဲ့အကြောင်းအမျိုးသမီးတွေအကြောင်းကိုကျွန်တော်တွေ့ရတကယ်တော့တခါလေကျရင်တော့အင်မတန်မှစိုးညစ်တဲ့မိခင်တွေဆိုညတော့မိမတွေရဲ့အကြောင်းအားဖြစ်လဲကျွန်တော်တို့ကနောက်နှုတ်ပတ်တော်အားဖြစ်တွင်တင်ချင်းခံရပါတယ်ဆိုတော့အဲ့ဒီထဲကနေကျွန်တော်တို့ဓမ္မအရာစွန်တတိယဆောင်အခန်းကြီး27မှာတွေ့ရတဲ့ရေဇဗေလဟာဣတိရလရှင်ဘီယံအာဟမင်းရဲ့မိဖုရားဖြစ်တယ်ပြီးတော့အဲ့ဒီအမျိုးသမီးဟာဆိုတော့ဘာလယုတ်တုကိုကိုးကွယ်တဲ့ဇီဒုံရှင်ဘီယံအဲ့တာဘာလာရဲ့သမီးဖြစ်တယ်ဆိုတာပေါ့နော်နှုတ်ပတ်တော်ထဲမှာကျွန်တော်တွေ့ရတယ်ဆိုတော့အဲ့ဒီအမျိုးသမီးကတကယ်ပဲဣတိရလသမိုင်းထဲမှာအင်မတန်မှစိုးညစ်သောအမျိုးသမီးဖြစ်ပါတယ်နော်အကျင့်ဆိုးတဲ့နာမည်ကြီးတဲ့သူဖြစ်တယ်ရုပ်မာတဲ့ပိုင်းမှာနာမည်ကြီးတဲ့သူဖြစ်တယ်မနာလိုစိတ်ပြင်းပြတဲ့သူဖြစ်တယ်စိတ်တူတဲ့သူဖြစ်တယ်ပြီးတော့သူတပားကိုအနိုင်ကျင့်သောသူဖြစ်တယ်အင်မတန်မှအဆိုးပိုင်းမှာဣတိရလသမိုင်းထဲမှာနာမည်ကြီးတဲ့ဘယင်မဖြစ်တယ်မိဖုရားဖြစ်တယ်ဆိုတာပေါ့နော်ကျွန်တော်တို့နှုတ်ပတ်တော်ထဲမှာတွေ့ရတာဖြစ်တယ်အဲ့ဒီအမျိုးသမီးကိုအာဟဣတိရလရှင်ဘီယံအာဟမင်းကနော်ထိမ့်မြလက်ထပ်ခြင်းအဖြစ်ဣတိရလနိုင်ငံထဲမှာကျင်းချင်းအမင်္ဂလာနော်ဣတိရလနိုင်ငံကြီးတစ်ခုလုံးလဲဘုရားသခင်ရဲ့အမျက်ကိုစူးစီတဲ့သူဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဘလောက်ထိဖြစ်တယ်လဲဆိုတော့ဘုရားသခင်ရဲ့လူဖြစ်တဲ့ဒီဇပရောဟိတ်တွေနော်ပြီးတော့ prophet တွေကိုမြောက်များစွာသော prophet တွေကိုတတ်တဲ့သူဖြစ်တယ်ပြီးတော့ဘာလယုတ်ထုတွေဘာလဖျားတွေကိုဣတိရလနိုင်ငံထဲမှာခေါ်လာပြီးတော့အဲ့မှာထားပြီးတော့ပြီးသူပြီးသားတွေကိုကိုးကွယ်စေတယ်ဖျားမကြိုက်မနှစ်သက်တဲ့အရာတွေကိုတစ်ခုပြီးတစ်ခုနှီးမျိုးစုံနဲ့ဒီဣတိရလနိုင်ငံထဲမှာယေဇဗေလကလှုပ်ဆောင်ခဲ့တဲ့အရာများကိုကျွန်တော်တွေ့ရမှာဖြစ်တယ်နော်အဲ့ဒါကြောင့်ဘုရားသခင်ကအင်မတန်မှနော်အဲ့ဒီခေတ်ကာလမှာရှင်ဘီအာဟမင်းလက်ထက်မှာဘုရားသခင်ကဒီဣတိရလအပေါ်မှာဣတိရလလူမျိုးတွေအပေါ်မှာအင်မတန်မှအမျက်စူးရှစေတယ်ဆိုတာပေါ့နော်ကျွန်တော်တွေ့ရတယ်။300အခန်းကြီး27ကိုကျွန်တော်ကြည့်တဲ့ချိန်မှာရှင်ဘီအာဟမင်းကတနေ့တော့နော်ညစ်ညူးသောစိတ်နဲ့ညိုးငယ်လျက်ရှိတယ်ပြီးတော့နန်းတော်ထဲမှာအစာလည်းမစားညဖက်အိတ်တဲ့ချိန်မှလည်းနိုင်ရဖက်ကိုမျက်နှာမူပြီးတော့ဟောအိတ်ဆက်တယ်ဆိုတော့အဲ့ဒီအရာများကိုသူ့ရဲ့မိဖုရားကမြင်တဲ့ချိန်မှစိတ်မကောင်းဖြစ်ပြီးတော့အရှင်မြင်းစင်မှာရှင်မြင်းဘာဖြစ်လို့ဒီလိုမျိုးဖြစ်နေရတာလဲဆိုပြီးသွားမေးပါတယ်အဲ့ဒါနဲ့ရှင်မြင်းကဘာပြောလဲဆိုတော့သူတို့ရဲ့နန်းတော်ရဲ့ဘေးနားမှာကပ်ရက်မှာပေါ့နော်နာဘုတ်ရဲ့
ပိုင်တဲ့စပြစ်ဥယျင်ရှိပါတယ်ဆိုတော့အဲ့ဒီစပြစ်ဥယျင်ကနန်းတော်နဲ့ကပ်ရက်ဖြစ်တဲ့အတွက်ကြောင့်သူကအရန်လိုချင်တယ်နော်လိုချင်တဲ့အတွက်ကြောင့်နာဖို့စီမှာသွားပြီးတော့တင့်တော်တဲ့ဈေးနဲ့ရောင်းပေးပါဆိုပြီးတော့နာဖို့စီမှာပြောပါတယ်ဒါပေမဲ့နာဖို့ကနော်ဒီအဲ့ဒီပိုင်အဲ့ဒီမြေကနော်စပြစ်ဥယျင်ကသူတို့ဘိုးဘွားပိုင်လေမြေဖြစ်တဲ့အတွက်ကြောင့်ဥယျင်မြေဖြစ်တဲ့အတွက်ကြောင့်သူကမရောက်နိုင်ဘူးဆိုပြီးတော့ရှင်မြေကိုပြန်ပြီးတော့ရှင်းပြတဲ့အချိန်မှာသူကအင်မတားမှစိတ်ထိခိုက်ပြီးတော့ဝါနေကြည်ခွဲတယ်။အဲ့ဒီအရာမျိုးကိုသူ့ရဲ့မိဖုရားကိုပြန်ပြီးတော့ပြောတဲ့အချိန်မှာမိဖုရားကအော်ဒါလေးများနော်ရှင်မြေကတနိုင်ငံလုံးကိုတော့မအုပ်ချုပ်တဲ့ရှင်မြေပဲလေဒါလေးတော့မလုပ်နိုင်ဘူးလား။ရှင်မြေကိုမကြမင်းပါနော်အဲ့ဒီမြေနော်နာဖို့ရဲ့စပြစ်ဥယျင်ကိုဆက်တာပါမယ်ဆိုပြီးတော့ပြောပါတယ်ပြောတဲ့အတိုင်းပဲချက်ချင်းပဲเนาะလူမိုက်နှစ်ယောက်ကိုငှားတယ်เนาะငှားပြီးတော့သူဘာလို့လဲဆိုရင်တော့เนาะမမှန်ကန်သောတသက်ကိုခံစီခဲ့တယ်เนาะဒီနာဖို့ဟာဆိုရင်တော့ဖျားကိုတော်လကောင်းရှင်ပြင်းကိုတော်လကောင်းပြစ်မှားတဲ့သူဖြစ်ပါတယ်ဆိုပြီးတော့တိုင်းသူပြည်သားတွေရှေ့မှာเนาะကျွေးကြော်ဆေးပြီးတော့နာဖို့ကိုမြုပ်ပြစ်မှားအော်ထွက်ခိုင်းပြီးတော့မြို့ပြမှာနော်မောင်းထုတ်ပြီးတော့အဲ့ဒီမြို့ပြမှာကဲလုံးနဲ့ပေါက်တက်ကြပါစေဆိုပြီးတော့နော်ရှင်ဘင်းရဲ့အမိတ်စာနဲ့နော်သူကအမိတ်ထုတ်လိုက်တယ်အဲ့ဒါနဲ့လူတွေကလည်းမသိတော့နော်တခါတည်းနာဖို့ကိုမြို့ပြမှာခေါ်ပြီးတော့နော်ကဲလုံးနဲ့ပေါက်တက်ကြတယ်အဲ့ဒါနဲ့မိဖုရားကလည်းနော်ပန်ရှင်နာဖို့တည်သွားပြီးတော့နောက်ပိုင်းမှာအဲ့ဒီမြေကိုရှင်ဘင်းကိုပြန်ပြီးတော့ဆက်သလိုက်တယ်ဆိုတော့အဲ့လိုမျိုးဖြစ်တဲ့အရာကိုဘသူကမြင်တယ်လဲဆိုတော့ဖယားတခင်ကမြင်တယ်ဖယားတခင်ကတိတဲ့အတွက်ကြောင့်ချက်ချင်း prophet နော်အီလီယာကိုစေလွတ်ခဲ့ပါတယ် prophet အီလီယာရောက်လာတဲ့ချိန်မှာ prophet အီလီယာကဘာပြောလဲဆိုရင်တော့ဓမ္မရာဇဝင်တတိယဆောင်အခန်းကြီး23အပိုင်းငယ်23မှာယေဇဗေလဤအမှုမှာသာရဖျားမိတ်တော်မူဒီကယေဇရေလမြုပ်ယိုးနာမှာခွေးတို့ဒီရေစပေလကိုစားကြလိမ့်မည်အာဟအမျိုးဒီမြုပ်ထဲမှာတည်လင်ခွေးစားလိမ့်မည်မြုပ်ပြင်မှာတည်လင်မိုးကောင်းကင်ညှက်စားရလိမ့်မည်ဟုမိတ်တော်မူအကြောင်းကိုအာဟအာဆင့်ဆို၏အိမတမ်မကြောက်เสียကောင်းတဲ့အရာကိုဘုရားသခင်က prophet အေလိယအဖြစ်စေလွတ်ခဲ့တယ်နော်ဒီအမှုရနဲ့ပတ်သက်ပြီးတော့နော်တဲ့ရဲ့ဘရင်ရဲ့အမျိုးအနွယ်တွေကနော်မြုပ်ထဲမှာတည်တယ်ဆိုတော့ခွေးကစားလိမ့်မယ်မြုပ်ပြင်မှာတည်ရင်တော့ညက်ကစားလိမ့်မယ်ဆိုပြီးတော့အင်မတန်မှနော်ကုံချက်တည်ရေတုံးတဲ့အဖြစ်နော်ကျင်ချင်းကိုဘုရားသခင်ကဆေလွတ်ခဲ့တယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့ဒါနဲ့အခန်းကြီး22ဓမ္မရာဇဝင်တတိယဆောင်အခန်းကြီး22ရောက်လာတဲ့ချိန်မှာအဲ့မှာရှုရစ်ရှင်ပြင်းနဲ့ဣသရေလလူမျိုးတွေစစ်ဖြစ်လာတယ်အဲ့ဒီစစ်ပွဲမှာမမျှော်လင့်ဘဲနဲ့ရှင်ပြန်အာဟမင်းကနော်ဒီမြားနဲ့ထိပ်ပြီးတော့အတူနည်းနဲ့ပြောမှဆိုတော့သူဟာတေဆုံးသွားပါတယ်နော်အဲ့ဒါနဲ့ရှင်ပြန်အာဟမင်းကိုရှမာရိမြုပ်ထဲကိုသူတို့ကပြန်ပြီးတော့ခေါ်ဆောင်လာကြတယ်ပြီးတော့အမှတ်တကြူတယ်ပြီးတော့အာဟမင်းရဲ့ဝတ်ထားတဲ့ဝတ်လုံတွေနော်ပြီးတော့သူ့ရဲ့ဓာတ်လှန်တွေလက်နက်တွေပေါ့နော်ဆိုတော့သူ့ရဲ့ဘူပေါ်မှာရှိတဲ့ဝတ်စားတွေမင်းမြောက်ကစားတွေပေါ့ဆိုအဲ့ဒါတွေကိုအကုန်လုံးရေနဲ့ပြန်ပြီးတော့ဆေးတဲ့အချိန်မှာအဲ့ဒီရေကိုခွေးတွေကရက်တယ်ဆိုတာပေါ့နော်ကျွန်တော်တွေ့ရတယ်ဘလောက်ထိရင်နာဖို့ကောင်းလဲဘရင်ရဲ့သွေးကိုခွေးတွေကရက်တယ်ဆိုတာကနော်ဒါကဣတရေလသမိုင်းထဲမှာအယုတ်ညံ့ဆုံးသောအရာဖြစ်တယ်သူတို့ရဲ့မျိုးနွယ်ထဲမှာအဆက်တကွဲအကျိုးနဲ့ရတဲ့နော်အဖြစ်ကိုသူတို့ကကြုံတွေ့ရတယ်ဆိုတာပေါ့နော်နှုတ်ပတ်တော်ထဲမှာတွေ့ရတယ်ပြီးတော့ကျွန်တော်တို့ဓမ္မရာဇဝင်စတုထဆောင်အခန်းကြီးကိုအပိုင်ငယ်36ရောက်လာတဲ့အချိန်မှာဘုရားသခင်ကအီလိရှဲကိုခေါ်ပြီးတော့ကဲအီလိရှဲမင်းသွားပြီးတော့ယောရှဖက်ရဲ့သားယေဟုကိုစီနဲ့ပိတ်သိပ်ပေးပါဘရင်ချီးမြှောက်ပါဆိုပြီးပြောတဲ့အတိုင်းပဲအီလိရှဲလည်းသွားပြီးတော့ယေဟုကိုနော်ယေဟုကိုပိတ်သိပ်ပေးလိုက်တယ်။နော်အဲ့ဒါနဲ့သူကလည်းအီတူရာလူမျိုးတွေကိုပြန်ပြီးတော့တင်ပိုက်တယ်။ဆိုတော့အဲ့ဒါကိုသိတဲ့ယေဇဗေလကနော်သူကဘရင်ပေါက်ကနဲ့သူကအပြင်ဖက်ကိုလှမ်းပြီးတော့ကြည်လာတယ်။ကြည်တယ်။အဲ့ချိန်မှာယေဟုလည်းသူ့စီကိုယေဇရေလမြို့ကိုရောက်လာတယ်။နော်အဲ့ဒါနဲ့
သူကအလှပတွေပြင်ပြီးတော့တကားဝါနာမှာနေပြီးတော့เนาะသူကဘာပြောလဲဆိုတော့မိမိတခင်ကိုတတ်တော်ဇီမရီဒီချမ်းသာရတော်ဟုမေးတယ်။ဟောအဲ့ဒါနဲ့ယေဟုကလည်းเนาะအပေါ်ကိုကြည့်ပြီးတော့ကဲငါဖက်မှာဘသူရက်တယ်လဲဆိုပြီးတော့ပြောတဲ့အချိန်မှာမိမဇူ၃ယောက်လောက်ကပရင်ပေါက်ကနေထမ်းပြီးတော့ကြည့်တယ်။အဲ့ဒါနဲ့ရှင်ပြန်ယေဟုကလည်းနော်အဲ့အမျိုးသမီးကိုပရင်ပေါက်ပေါ်ကနေပစ်ချလိုက်ပါဆိုပြီးတော့အမိတ်ပေးလိုက်တဲ့အချိန်မှာခုနမိမဆိုးကတခါတည်းပရင်ပေါက်ပေါ်ကနေပစ်ချလိုက်တယ်။သူ့ရဲ့အသွေးတွေဟာနန်းတော်ရဲ့နေရံတွေပေါ်မှာပေးတယ်ပြီးတော့မြင်းနော်ဒီရှင်ပြန်ရဲ့မြင်းပေါ်မှာလည်းပေးဆင်းတယ်နော်ပြီးတော့အဲ့ဒါကိုအာရှင်ပြန်ယေဟုကလည်းသူ့ရဲ့အမျိုးသမီးရဲ့နော်ဒီယေဇဗေလရဲ့ခန္ဓာကိုယ်ကိုအာခြေထောက်နဲ့နင်းတယ်ပေါ့နော်နင်းပြီးတော့အထဲမှာဝင်ပြီးတော့ဆက်ပြီးတော့အစားအသောက်တွေစားတယ်เนาะစားပြီးတော့နောက်ပိုင်းမှာကဲဘာပဲဖြစ်ဖြစ်အခုနချိန်အပ်တော့အမျိုးသမီးရเนาะ तू ကဘာပဲဖြစ်နေပါစေ तू ကတော့ဘရင်ရဲ့အမျိုးနယ်ဖြစ်တဲ့အတွက်ကြောင့်သူ့ကိုသွားပြီးတော့တကြိုးပါဆိုပြီးတော့အမိတ်ပေးလိုက်တယ်เนาะအမိတ်ပေးတဲ့အချိန်မှာမအမသွားပြီးတော့ကြည့်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ခွေးတွေကသူ့ရဲ့အသားတွေကိုအကုန်လုံးစားလိုက်တယ်လက်ဖွားတွေချစ်ဖွားတွေဥကောင်းခုနေပဲကြာနေဆိုတဲ့အရာကိုမြင်တဲ့ချိန်မှာဓမ္မရာဇွန်းစဒုထဆောင်အခန်းကြီး3အပိုင်းငယ်36မှာယေဟုကယေဇရေလမြေကွက်၌ခွေးတို့သည်ယေဇဗေလ၏အသားကိုစားကြလိမ့်မည်ဟုထာဝရဘုရားသည်မိမိဂျွန်တီရှာဘီမြုတ်သားအီလီယာအားမိတော်မှုသောစကားတွင်ဤသို့ပြည့်စုံပြီဆိုပြီးတော့ပြောပါတယ်နော်ဖျားရခင်ပြောတဲ့အတိုင်းပဲအခုနကျင်းအပ်တော်အမျိုးသမီးတကယ်ပဲစိုးညစ်တော်အမျိုးသမီးဣတရီလသမိုင်းမှာရုပ်ညံ့ဆုံးတော်အမျိုးသမီးဟာအသေးချင်းဆိုးနဲ့တေရယုံတာမကဘဲနဲ့နော်တကယ်ပဲသူ့ရဲ့အသားတွေကိုခွေးတွေကစားရတဲ့အဆင့်တစ်ဖြစ်တယ်ဆိုတာပေါ့နော်ကျွန်တော်တွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ရဲ့တသားထဲမှာကိုဟာဖျားရခင်ကပင်ညာမှာခွဲခန့်တယ်လေကိုအားဖြစ်ကိုရဲ့လူမျိုးကိုအားဖြင့်ဘုရားသခင်ရဲ့နိုင်ငံတော်ရှုတ်ထဆရာမျိုးမဖြစ်ဖို့အတွက်လိုအပ်ပါတယ်။နော်ယေဇဗေလကြောင့်ဣသရေလနိုင်ငံကြီးကပြတ်သုံးသွားတယ်။မိမပြတ်ကြောင့်ပြည်ပြတ်နိုင်တယ်ဆိုခဲ့တော့ပဲ။နော်ဒီယေဇဗေလဆိုရဲမိမပြတ်ကြောင့်ဣသရေလတိုင်းပြည်ကြီးဟာပြတ်သုံးသွားခဲ့တယ်ဆိုတာပေါ့နော်ကျွန်တော်တွေ့ရတယ်။ဆိုတော့ဒုတိယအနေနဲ့ယေရုရှလင်မြို့ရဲ့ပထမဦးဆုံးသောဖျားเจ้าကိုပေးလှူသူမာရိရဲ့တသက်အဖြစ်အနေငယ်လေးဝင်ခချင်ပါတယ်တမန်တော်ဝတ်ထုအခန်းကြီး7နှစ်အပိုင်းငယ်7နှစ်မှာเนาะအဲ့ဒီအမျိုးသမီးဟာဆိုရင်တော့မာကုရှင်မာကုခရစ်ဝင်เจ้าကိုရေးသားသောမာကုရဲ့မိခင်ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတာဖြစ်ပါတယ်เนาะဆိုတော့သူ့ရဲ့အကြောင်းအရာကိုကျွန်တော်တို့ကျမ်းစာထဲမှာเนาะအထူးသဖြင့်ခရစ်တော်ရဲ့တတော်စင်တွေထဲမှာเนาะခရစ်ဝင်ကျမ်းတွေထဲမှာကျွန်တော်မချာခဏတွေ့ရတယ်အထူးဖြစ်တခင်ယေရှုခရစ်တော်ရဲ့အမှုတော်လုပ်ငန်းထဲမှာတခင်ယေရှုခရစ်တော်ရဲ့နောက်ကိုသစ္စာရှိရှိနဲ့လိုက်ပြီးတော့ခရစ်တော်အတွက်လိုအပ်တဲ့နေရာမှာเนาะငွေကြီးအားဖြစ်တော်လကောင်းเนาะဖခင်အတွက်ဆိုပြီးဘယ်နေရာမျိုးမဆိုဖခင်အတွက်သူဟာပါဝင်ဆက်ကတဲ့အမျိုးသမီးဖြစ်တယ်ဆိုတာပေါ့เนาะကျွန်တော်နားလည်ရတာဖြစ်ပါတယ်ဒါပေမဲ့ဒီကျမ်းစာထဲမှာမတွေ့ရတဲ့ဖော်ပြချက်မခံရတဲ့သူ့ရဲ့အကြောင်းအရာတချို့ပေါ့နော်အဲ့ဒါကိုအသင်းတော်တမိုင်းတွေပြီးတော့ commentary တချို့မှာလည်းကျွန်တော်တို့လေ့လာရတယ်လေ့လာခွန်အားယူရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ရှင်မသက်ခရစ်ဝင်ကျမ်းအခန်းချင်းနဲ့အပိုင်းငယ်14ကိုကျွန်တော်ဖတ်တဲ့ချိန်မှာရှင်ပြေဟေရုမင်းကတခင်ယေရှုခရစ်တော်မွေးဖွားတဲ့ချိန်မှာသူ့ရဲ့ဘရင်အရာအရာကိုလူယူမှာစိုးရင်တဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ကိုတတ်ဖို့အတွက်เนาะကြံစီတယ်ကြိုးစားတယ်အဲ့အတွက်ကြောင့်သခင်ယေရှုခရစ်တော်ရဲ့မိဘနှစ်ပါးเนาะယောသနဲ့မာရိတို့ကဘယ်ကိုထွက်ပြေးသလဲဆိုတော့အီဂျစ်ပြည်အေဂုတုပြည်ကိုသူထွက်ပြေးခဲ့တယ်เนาะသူတို့ထွက်ပြေးခဲ့တယ်ဆိုတော့အဲ့ဒီအေဂုတုပြည်အီဂျစ်ပြည်မှာသူရောက်တဲ့ချိန်မှာမမျှော်လင့်ပဲနဲ့ဒီမာရိတို့မိသားစုနဲ့เนาะသူဟာဆုံတွေ့ခဲ့ရတယ်ဂျွန်မတ်နော်မာကုမိသားစုနဲ့ကြုံတွေ့ခဲ့ရတယ်သူတို့ရဲ့ကိုကြီးပန်ပိုးချင်းအားဖြင့်တနစ်တာကာလပတ်လုံးအဲ့ဒီအီဂျစ်ပြည်မှာနေထိုင်တဲ့အချိန်မှာနော်အထူးသဖြင့်တခင်ယေရှုခရစ်တော်မိသားစုနော်အီဂျစ်ပြည်မှာနေထိုင်တဲ့အချိန်မှာနော်သူတို့ရဲ့ကိုကြီးမှုနောက်များစွာရရှိခဲ့တယ်တကယ်ပဲမိသားစုတစ်ဖွဲ့နော်အဲ့ဒီ
ဂျွန်မတ်ဂရိုမီတာဆိုမာရီကပေါ့နော်ကူညီပံ့ပိုးတဲ့အရာများကိုကျွန်တော်မြင်တွေ့ရတာဖြစ်တယ်။နောက်ပိုင်းဟေရုမင်းကြီးတည်ဆုံသွားပြီးတော့နောက်ပိုင်းမှာသခင်ယေရှုခရစ်တော်ရဲ့မိဘနှစ်ပါးကကဲငါတို့ဣသရေလနိုင်ငံပြန်သွားရမယ်ပြန်သွားကြရအောင်ဆိုပြီးတော့ပြန်ပြီးတော့ဒီနာဇရက်မြို့မှာသူတို့ကအခြေချခဲ့တယ်။သိပ်မကြာမီမှာပဲနော်ဒီမာရီတို့မိသားစုသူတို့လည်းနော်အဲ့ဒီအဂျီဘီမှာနေထိုင်တဲ့ချိန်မှာသူတို့ရဲ့ဥစ္စာပစ္စည်းတွေကိုလူယူတာတွေမတရားတဲ့ဖြစ်လူယူသိမ်းပိုက်တာတွေခံရတဲ့အတွက်ကြောင့်နောက်ဆုံးသူတို့လည်းဣသရေလပြည်ကိုပြန်ပြီးတော့ရောက်လာတဲ့အချိန်မှာယေရုရှလင်မြို့မှာသူတို့ကအခြေချလာတယ်။နော်ဒီလိုနဲ့သခင်ယေရှုခရစ်တော်လည်းနော်အသက်30ပြည့်ပြီးတဲ့နောက်ပိုင်းဖခင်သခင်ရဲ့အမှုတော်ထဲမှာစတင်ပြီးတော့လှုပ်ဆောင်တဲ့အချိန်မှာနော်အထူးသဖြင့်ဒီယေရုရှလင်မြို့တွေမှာသူစတင်ပြီးတော့သာသနာလှုပ်ဆောင်တဲ့အချိန်တွေမှာဒီမာရီပေါ့နော်ဒီဂျွန်မတ်ဂရိုမီတာဆုနဲ့မာကူရိုမီတာဆုနဲ့ပြန်တွေ့ဆုံပြီးတော့မာရီကပေါ့နော်သခင်ယေရှုခရစ်တော်ရဲ့နောက်ကိုလိုက်ပြီးတော့လူအပ်တဲ့နေရာမှာငွေရေးကြီးအားဖြစ်တော်လကောင်းနော်သူကချမ်းသာကြွယ်ဝတဲ့နော်သူဖြစ်တဲ့အတွက်ကြောင့်လူအပ်တဲ့ငွေရေးကြီးတွေကိုပံ့ပိုးပေးတဲ့အမျိုးသမီးဖြစ်တယ်ဆိုတာပေါ့နော်ကျွန်တော်တို့နှုတ်ပတ်တော်ထဲမှာတွေ့ရတာဖြစ်တယ်နော်အင်မတန်မှကြီးကျယ်ခမ်းနားတဲ့သူ့ရဲ့အိမ်ကိုလည်းမာသခင်ယေရှုခရစ်တော်ရဲ့သာသနာလုပ်ငန်းမှာအသုံးပြုဖို့ဆိုပြီးတော့သူဟာအသုံးပြုခဲ့တယ်အသုံးပြုခွင့်ပေးတယ်เนาะပြီးတော့သခင်ယေရှုခရစ်တော်ရဲ့နောက်ဆုံးညစာစာပွဲတွေဆိုတော့ပင်နီကုတ်တင်နေ့ကျင်းပခဲ့တဲ့နေရာကလည်းအဲ့အထက်ခန်းကလည်းဒီမာရိရဲ့အိမ်ဖြစ်တယ်ဆိုတာပေါ့เนาะကျွန်တော်တွေ့ရသလိုနောက်ပိုင်းမှာเนาะယေရုရှလင်မြို့မှာအသင်းတော်အဖြစ်သူတို့ပြန်ပြီးတော့ရက်တည်တဲ့ချိန်မှာအဲ့ဒီရဲ့နေရာဟာဆိုတော့မာရိကနော်ဖခင်အတွက်ဆိုပြီးတော့သူဟာပေးအပ်ခဲ့တယ်ဆိုတာပေါ့နော်ကျွန်တော်တွေ့ရတယ်အဲ့အပြင်နော်သခင်ယေရှုခရစ်တော်ရဲ့နောက်ကိုလိုက်တော့အမျိုးသမီးဖြစ်တဲ့အပြင်သခင်ယေရှုခရစ်တော်လဝါကားတိုင်းမှာနော်အသေးတက်ချင်းခံတဲ့ချိန်မှာအဲ့ဘေးနားမှာသခင်ယေရှုခရစ်တော်ဘေးနားမှာရှိတယ်နော်အဲ့တဲ့ကြောင့်သခင်ယေရှုခရစ်တော်ကလည်းယောဟန်ကိုကြည့်ပြီးတော့သင်ရဲ့မိခင်ကိုပြုစုပါဆိုပြီးတော့ပြောတဲ့အရာများကိုလည်းကျွန်တော်တွေ့မြင်ရမှာဖြစ်တဲ့အပြင်နော်သခင်ယေရှုခရစ်တော်သုံးရက်မြောက်တဲ့နေ့မှာတည်ပြီးတော့သုံးရက်မြောက်တဲ့နေ့မှာပြန်ပြီးရှင်ပြန်ထားမြောက်တဲ့အချိန်မှာလဲပရမအူဆုံးတွေ့မြင်တော့အမျိုးသမီးတွေထဲမှာလဲဒီမာရိဆိုတဲ့အမျိုးသမီးဟာပါဝင်ခဲ့တယ်ဆိုတော့ဗောနော်ကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ဒီအမျိုးသမီးဟာဖခင်အထွတ်သူတတ်နိုင်တဲ့ဖက်ကနေသူ့မှာရှိတဲ့စီစဉ်ဥစ္စာတွေကိုဖခင်အထွတ်စကတ်ခဲ့တယ်သူ့ရဲ့အိမ်ကိုလဲယေရုရှလင်မြို့မှာနော်ယေရုရှလင်အသင်းတော်အဖြစ်စက္ကတ်ခဲ့တယ်အသုံးပြုစေခဲ့တယ်ဆိုတဲ့အရာပေါ့နော်ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်နော်သူ့ရဲ့လှုပ်ဆောင်တဲ့အရာကကျွန်တော်တို့ရဲ့တသက်ထဲမှာအင်မတန်မှအတူယူဆရာခွန်အားယူဆရာဖြစ်ပါတယ်တတိယအနေနဲ့ကျွန်တော်တို့တိမောသေဒုတိယဆောင်အခန်းကြီး7အပိုင်ငယ်5မှာတွေ့ရတဲ့ unit နော်မြန်မာလိုဆိုတော့unit လို့ခေါ်တယ်เนาะအင်္ဂလိပ်ဆိုရင် unit လို့ခေါ်တယ်တိမောသေရဲ့မိခင်เนาะသူ့ရဲ့တတားလေးအဖြစ်လဲအနှဲငယ်လေးဝင်ခချင်ပါတယ်เนาะဆိုတော့ကျမ်းစာထဲမှာတော့သူ့ရဲ့နာမည်ကတစ်ချိန်လေးပဲဖော်ပြထားတဲ့အရာလေးကိုတွေ့မြင်ရမှာဖြစ်တယ်တိမောသေဩဝါဒစာဒုတိယဆောင်အခန်းချစ်တဲ့အပိုင်ငယ်5မှာသင်ကိုတွေ့မြင်ခြင်းကအလွန်လွမ်းသောစိတ်ရှိတဲ့ဖြစ်၎င်းသင်အဖွာလော့ဤအမိဥနိမ့်၌အရင်တည်သောယုံကြည်ခြင်းသည်ဟူသောငါသဘောကျသည့်အတိုင်းသင်၌လည်းတည်သောယုံကြည်ခြင်းစစ်ကိုမှတ်မိသဖြင့်၎င်းနေညမပြတ်ဆုတောင်းပရနာပြုတည်တွင်သင်ကိုမချားမလအောင်မိတ်သည်ဖြစ်၍ငါဘိုးဘေးကိုးခွေသည့်အတိုင်းကိုတည်သောစိတ်စင်ကြယ်ခြင်းဟာငါကိုးခွေသောဖျားသခင်ဤကျေးဇူးတော်ကိုငါချီးမွမ်း၏ဆိုပြီးတော့ပြောပါတယ်နော်ဆိုတော့ဒီနေရာမှာရှင်ပေါလုကတိမောသေစင်မှာသူရေးတဲ့အချိန်မှာမဘာရေးလဲဆိုတော့တင့်စင်မှာမြင်တွေ့ရတဲ့တင့်ရဲ့ယုံကြည်ခြင်းနော်ဖခင်ခင်ပေါ်မှာထားရှိတဲ့တင့်ရဲ့စိတ်နှလုံးသားအားလုံးကဘယ်ကနေဆင်းသက်လာတယ်လဲဘယ်ကနေရလာတယ်လဲဆိုရင်တော့သူ့ရဲ့အဖွာလော်ဤကနေတဆင့်ပြီးတော့အမိဦးနှိတ်ကနေစီးဆင်းလာတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတာဖြစ်တယ်ပြောမယ်ဆိုတော့ကောင်းသောအမွေဥစ္စာကိုသူရရှိခဲ့တာဖြစ်တယ်ကောင်းသောအမွေဥစ္စာကိုနော်တိမောသေရဲ့မိခင်ကသူ့သားတိမောသေကိုပေးအပ်ခဲ့တာဖြစ်တယ်အဲဒါကြောင့်ဒီနေ့
မိခင်များအနေနဲ့နော်ကိုယ့်ရဲ့သားသမီးကိုမှန်ကန်စွာနဲ့စစ်မှန်သောအမွေဥစ္စာများကိုပေးသက်ဖို့လိုအပ်ပါတယ်။နော်အခုနတုတ်တန်ချာအခန်းကြီး31ကိုကျွန်တော်ကြည့်တဲ့ချိန်မှာတီလာနဲ့ပြည့်စုံသောအမျိုးသမီးအဘယ်သူရတယ်လဲ။သူဟာပရမညာထက်သာ၍အဖို့ထိုက်တယ်ဆိုတဲ့အရာကိုပြောခြင်းဖြစ်တယ်။ကိုကကောင်းသောအမွေဥစ္စာရှိနေမယ်ဆိုရင်တော့အဲ့ဒီအမွေဥစ္စာကိုကိုယ့်ရဲ့သားသမီးတွေကိုလက်ဆင့်ကမ်းခြင်းအဖြစ်သူတို့ဟာဖျားခင်ရဲ့ရှေးမောမှာအင်မတန်မှတန်ဖိုးကြီးမားသောယတနာတွေဖြစ်လာမှာဖြစ်တယ်။ကြီးပွားသောယတနာတွေနော်ဒီထက်မကတိုးပွားသောယတနာတွေဖြစ်လာမှာဖြစ်တယ်ဆိုတာပေါ့နော်။နှုတ်ပတ်တော်ထဲမှာတွေ့ရတာဖြစ်ပါတယ်။ဖျားသခင်ကကျွန်တော်တို့အမျိုးသမီးတွေကိုဖန်ဆင်းတဲ့အချိန်မှာသူ့မှာရည်ရွယ်ချက်ရှိပါတယ်။နော်အဲ့ဒီရွေချက်ကဘယ်မှာလဲဆိုတော့ကဘာဦးချံအခန်းကြီးနှစ်အပိုင်းငယ်18မှာကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ထာဝရအရှင်ဘုရားသခင်ကလည်းယောက်ျားတယောက်တည်းမနေကောင်းသူနဲ့တော်တော်အထောက်အမကိုသူ့ဖို့ငါလုံအောင်မီဟုအကြံရှိတော်မူ၏အထောက်အမဆိုပြီးတော့စကလုံးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်မှန်ပါတယ်ဒီနေ့ဘုရားသခင်ကအမျိုးသမီးတွေကိုဖန်ဆင်းချင်ရာကရည်ရွယ်ချက်ကပါလေဆိုတော့အမျိုးသားတွေအတွက်အထောက်အမဖြစ်ဖို့အတွက်ဖြစ်ပါတယ်เนาะဒီရာကိုပြောလို့တချို့သောဒီ feminism ပေါ့เนาะတချို့သောလူတွေကတော့တိတ်ပြီးတော့သဘောချချင်းမှအကြမှာဖြစ်တယ်เนาะဒါပေမဲ့နှုတ်ပတ်တော်ထဲမှာဆိုတွေ့အတိုင်းပဲဘုရားသခင်ရဲ့ရည်ရွယ်ချက်ထဲမှာအမျိုးသားတွေကိုကိုယ့်ရဲ့ခင်ပွန်းတွေကိုအထောက်အမဖြစ်ဖို့အတွက်ဘုရားသခင်ကဖန်ဆင်းထားတာဖြစ်ပါတယ်။နော်ပြီးတော့နှစ်တစ်တီအခန်းချင်းနှစ်အပိုင်ငယ်30ကနေ73မှာလဲကျွန်တော်တွေ့ရတယ်။မိမဒီအုပ်ဆိုးခြင်းကိုအစင်ဝန်ခံ၍တိတ်ဆိတ်စွာနေစေတင်စေနော်အုပ်ဆိုးခြင်းကိုဝန်ခံပါဆိုပြီးတော့ပြောပါတယ်ပြီးတော့ဧဖက်အခန်းကြီး9အပိုင်ငယ်22မှာလဲအချင်းမိမတို့သခင်ဖျား၏အုပ်ဆိုးတော်မူခြင်းကိုဝန်ခံတကယ်တို့ကိုခင်ပွန်း၏အုပ်ဆိုးခြင်းကိုဝန်ခံကြလောအကြောင်းမူကားခရစ်တော်သည်အသင်းတော်၏အပေါ်မှာဦးကောင်းဖြစ်တော်မူတကယ်တို့ယောက်ျားသည်မိမိခင်ပွန်း၏အပေါ်မှာကောင်းဖြစ်တော်မူ၏ခရစ်တော်သည်မိမိကိုယ်ကိုကယ်တင်တော်မူသောသူဖြစ်တော်မူ၏အသင်းတော်သည်ခရစ်တော်၏အုပ်ဆိုးတော်မူခြင်းကိုဝန်ခံတကယ်သို့မိမာတို့သည်ကိုယ်ခင်ပွန်း၏အုပ်ဆိုးခြင်းကိုအယားယာ၌ဝန်ခံကြရမည်။နော်နှုတ်ပတ်တော်ထဲမှာကျွန်တော်တွေ့ရတာဖြစ်ပါတယ်။ဒီခါလေးကျတော့ဒါကတော့နော်ဒီ27ရာစုရောက်နေပြီ။ Human Right နော်လူအခွင့်အရေးပဲအမျိုးသမီးအခွင့်အရေးပဲဆိုပြီးတော့ဒီခါလေးကျတော့ကျွန်တော်တို့ကနော်ဇောရကတက်တက်တယ်ဆိုတော့အဲ့ဒီအရာများကိုကျွန်တော်အတင်းတော်တွေထဲမှာတခါလေးကျတော့နော်ယူဆောင်လာပြီးတော့ဒီငါတို့ကတော့27ရာစု human right ပဲနော်အမျိုးသမီးအခွင့်အရေးငါတို့မှာရှိတယ်ဆိုပြီးတော့အတင်းတော်ထဲမှာအဲ့ဒီအရာများကိုလှုပ်ဆောင်လာတဲ့အချိန်မှာတခါလေးကျတော့မလို့အပဲနဲ့ပြဿနာတွေအတင်းတော်ထဲမှာကြုံတွေ့တဲ့အရာများကိုကျွန်တော်မြင်တွေ့ရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကနော်ဖခင်ရဲ့သားသမီးတွေဖြစ်တဲ့ကြောင့်ကျွန်တော်တို့ကလူအခွင့်အရေးထက်ဖျားရဲ့အလိုတော်ကိုကျွန်တော်တို့ကပို့ပြီးတော့တိဖို့အတွက်လိုအပ်တာဖြစ်တယ် God rights ကပို့ပြီးတော့အရေးကြီးတာဖြစ်တယ်เนาะ human right woman righted တမားချန်းစာကပို့ပြီးတော့အရေးကြီးတာဖြစ်တယ်တမားချန်းစာကဘလို့တုန်တင်ပေးတယ်လဲဆိုတာကပို့ပြီးတော့အရေးကြီးတာဖြစ်တယ်ဆိုတော့အဲ့ဒီ womanism တွေကเนาะ feminism တွေအင်မတန်မှစိတ်အားထက်သာတဲ့သူတွေကနောက်ပိုင်းကျဘလောက်ထိဖြစ်လာလဲဆိုတော့တမားချန်းစာကိုတောင်မှfeminism ပုံစံနဲ့เนาะ contextualize နဲ့သူတို့ကအသုံးပြုလာကြတယ် For God so loved the world that he gave his only begotten son ဆိုတဲ့နေရာမှာ For God เนาะဖခင်ကိုဖခင်မှအဖြစ်သုံးပြုလာတယ် so loved the world that she he နေရာမှာ she ဆိုပြီးတော့အသုံးပြုလာတယ် she gave only begotten daughter ခရစ်တော်လည်းเนาะသမီးအဖြစ်ဖခင်ကိုလည်းအမျိုးသမီးအဖြစ်เนาะအသုံးပြုလာတဲ့အရာဘာသာပြန်တဲ့အရာများနော်ကျွန်တော်တို့မြင်တွေ့ရမှာဖြစ်တယ်ဒါတွေကအင်မတန်မှဝမ်းနည်းစရာကောင်းတယ်တမားချမ်းစာနဲ့အင်မတန်မှလွဲချော်နေတဲ့အရာများကျွန်တော်တို့မြင်တွေ့ရမှာဖြစ်တယ်နော်အဲ့ဒါကြောင့်ကျွန်တော်တို့မိခင်များကနော်ကျွန်တော်တို့
အမျိုးသမီးအဖြစ်ဘုရားခင်ကဖန်ဆင်းတဲ့အရာဟာကိုယ့်ရဲ့ဖြစ်တည်ခြင်းအမှုရာများကိုကျွန်တော်တို့ဝန်ခံဖို့အတွက်လိုအပ်တယ်လက်ခံဖို့အတွက်လိုအပ်တယ်ဘာဖြစ်လို့လဲဆိုတော့ဘုရားသခင်ကကျွန်တော်တို့တိုင်းအတွက်လူတိုင်းအတွက်အမျိုးသားဟုတော်လကောင်းအမျိုးသမီးဟုတော်လကောင်းဘုရားသခင်ကတော့လိုအပ်တဲ့နေရာမှာလိုအပ်တဲ့အခန်းကဏ္ဍမှာဘုရားသခင်ကဖန်ဆင်းထားတာဖြစ်တယ်တော့ဒီလိုမျိုးပြောလို့တော့အမျိုးသားတွေကအမျိုးသမီးတွေထပ်ပို့ပြီးတော့အခွင့်အာဏာရှိတယ်ဆိုတာမဆိုလိုပါဘူးနော်ဒီလိုမျိုးပြောလို့အမျိုးသားတွေကပို့ပြီးတော့အာယာထူးကြီးရမယ်နော်တချိန်လုံးအပေါ်မှာပဲနော်ဘောကြော့နေရမယ်ဆိုတာမျိုးလည်းမဟုတ်ပါဘူးနော်ဒါပေမဲ့ကျွန်တော်သိဖို့ကဘုရားသခင်ကကျွန်တော်တို့ကိုနော်မတူညီစွာနဲ့ဖန်ဆင်းထားတဲ့ကြောင့်ဘုရားသခင်ရဲ့အလိုတော်ကိုကျွန်တော်တို့ကဝန်ခံတတ်ဖို့လိုအပ်တယ်နော်အဲ့တဲ့ကြောင့်နှုတ်ပတ်တော်ထဲမှာတွေ့တဲ့အတိုင်းပဲသီလနဲ့ပြည့်စုံသောအမျိုးသမီးမတူရတယ်လေနော်ဒီနေ့ဒီနှုတ်ပတ်တော်ကိုနားဆင်တဲ့သူတွေအားလုံးရဲ့တသားထဲမှာဘုရားသခင်ခွဲခတ်မှတ်သားတဲ့မိခင်တွေနော်အမျိုးသမီးတွေဖြစ်တဲ့အားလျော်စွာကိုယ့်ရဲ့အခန်းကဏ္ဍနော်ဘုရားသခင်ဖန်ဆင်းထားတဲ့အရာများကိုသိရှိပြီးတော့ဘုရားအတွက်ဆက်ကပ်တော်သူများဖြစ်ဖို့လိုအပ်တယ်သီလနဲ့ပြည့်စုံသောအမျိုးသမီးများဖြစ်ဖို့ဤနှုတ်ပတ်တော်အားဖြင့်အနည်းငယ်လေးဝင်ခတ်သတိခံချင်ပါတယ်အားလုံးပေါ်မှာဖျားခင်ကောင်းချီးပေးပါစေ။